သာသနာတော်နှစ်2560နှစ်ကောဇာတက္ကရာ1389ခုနှစ်တကူလဆန်း12ရက်2018ခုနှစ်မတ်လ28ရက်အနိတနိတကြီးပြင်ဦးလွင်ခရိုင်ပြင်ဦးလွင်မြို့ရပ်ကွက်ကြီး17ရှင်ငယ်ချင်းရွာပရဟိတမျက်မမြင်ဘက်ဆုံးပညာသင်ကျောင်းပထမခုံဓမ္မယုံကျောင်းတော်ကြီးတွင်ဆင်ကျင်းပပြုလုပ်အပ်သည်ဆရာတော်ဦးကြီးရဦးစီးတည်ထောင်သည့်ပရဟိတမျက်မမြင်ဘက်ဆုံးပညာသင်ကျောင်းတည်ထောင်ဖွင့်လှစ်ခြင်း25နှစ်ပြည့်ငွေရုပွဲတော်အကျိုးဓမ္မပူဇာအထူးဓမ္မသဘင်အခမ်းအနား၌ပရဟိတမျက်မမြင်ဘက်ဆုံးပညာသင်ကျောင်းဦးစီးဗရဏနာယကဆရာတော်ဦးညေယနှင့်တပည့်ဒါယကဒါယကမများဤအမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောဘဝကိုအနိုင်ယူခြင်းအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှေးဘုန်းတော်သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာဂုဏ်ကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပဂောတိဟိပိယပမေယံကာလံကရွန်တောတိဒုက္ခရာနိခေရံကတောလောကဟိတယနာထောနမောမာကာရုဏိကတတတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအပေမေယံရည်တွေတိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရဏိဥ္စာအသက်ချေလဲအင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီဆွညင်းကြီးဟုကျက်တိထဝေငါးသွဲအစုအလွန်ခဲရင်သောမှုတော်ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကြိုးကုတ်အားထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချေမျက်လုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုရောဤပင်မညင်းတို့ကတောဘဝတဏ္ဏချိန်ခါများစွာရောက်တော်မူခဲ့ရရှာလိပြီမဟာကရုဏီကတတ္တဝါများရင်ဝေသာကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မံကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းဘဝကိုအနိုင်ယူခြင်းလူတိုင်းဟာကိုယ်စီဘဝရရှိထားကြတာဖြစ်တော့ဘယ်လိုဘဝမျိုးနဲ့ပဲကြုံတွေ့ဘဝကိုအနိုင်ယူနိုင်အောင်ကြိုးစားအထောက်ကြမှာဖြစ်တယ်ဒီအကြောင်းကိုလည်းပဲမြတ်စွာဘုရားဟောကြားတဲ့သုတ်တန်လေးထဲမှာမြတ်စွာဘုရားရဲ့ဆုံးမစကားတွေထင်ရှားရှိ
Bawa sodi ma sone gong your tree needed yada fit. A gong she de bawa mu machine so cheap so la machine. Dodo a gong so looting at them up your journey jar chini the coup darling them up your journey fit. So gong jung do it come. Bellu a chini mu jung do it. Say that dingy move yao. A man can sing in Tonda Biro, Pawago, and nine you nine jaya mapsit. Logan do that, ha. Pawago, and nine you read Tenya with me. Mia absent. Pawago, Shumbi Jada, Mia Rebo. Tajamu, Pawama, Jondria, a tree journey in a Bandela Lucy. To a tree Jones so the ma. A KK museum, a gong museum, so museum, John Option. A gong yop, Jundriade, and a tap yoma. One da chin, a sone Jundride kama, one ne chi quajin soradi. Chinny meson, Boago, shon be the local. And a loom hope hennet. A gong lay. Slightly wanda. Mamana Matepu, a sonnet, Jundride Kama leve. Say Angajin, say Tajajin, so I'm sure. A council solely in European needed. How are you? Sing along each teenage or Lodina Lopido, Chacho, Dwajana, and Boago, naive gin. No? Najamu, Duran, a gounded dreader Boguria, Boago, and Naya Biro, a soon and dreader Boguria, Boago, Shum be the Tamanduria, Tingon Tenor. Mahobu, a goundy dreader Luale Boago, Shum be a soon and dreader Boguale Boago, Shum be. Say that Dinny Moot Pepia Soyo Dolushin, Boago, Shum be Jimmy. And a Maho Hennet, sit at teenagers or Taviro. Nothing loaded. Handa Mandamia, John Loabi. Look at Soya dodging at and Boago, naive chimpsite. Yes, of ya horror, lean at Taviro, since I have it. Tidiaga, Ludine at the side. Yes, Yaga, Diana Breda, Amia, Tuavi, Yandangari, Diana Breda de Chama, Aline Tavido, a Chelichene, Hot Yangerashi. Malelo saying, Tambati ne Wipati. Tambati Sura, Pisonye, Omienje. Konyu Chanda Yashichin, Tabati. Wipati Sura, Chunge Jim, Bizoni, Siadokan, Yesayachi, the Wipati. Bizon Jin, Mabizon Jin. Pawai Matuni, Chinin. Bizon Jin, Mabizon Jin, Sura go. Go net, go it, but one chin. Nakune Quachilla Mimi ye, Pieso Mune, Mimi ye, Chunge Mu Turuaye, Pieso Mune, Turuaye, Chunge Mu Lusura, Tiautenira Mohu, Gone, Goye, but one chance, she. Maybe Gurango Atta Maybe ye Pawanjanga, the Chabo Gorigo, Para. Maybe Vepsi. The Chapa Guri Webshe, Piezon Yen and Mabiezon Jen, Dinamio, Jonah. Yeda Piezon Yen and Chote Jensura, Jonah. Eri Jomu so Muri, Lene Tavio, Senior Sensataya me, Ludan Dudan. Pawaya La Lucy.
ကိုဘဝကိုကြည့်လိုက်တဲ့အခါမှာတမ္ပတ္တိကိုဘဝတစ်ခုကိုဖြတ်တန်းနေတဲ့အခါမှာဘာတွေပြည့်စုံမှုနဲ့တွေ့နိုင်တယ်လဲကာလတမ္ပတ္တိခေတ်ကောင်းကာလကောင်းနဲ့တွေ့နိုင်တယ်ဒါတွေ့တာအကောင်းနဲ့တွေ့တဲ့အခါမှာကာလတမ္ပတ္တိခေတ်ကောင်းအချိန်ကောင်းကာလကောင်းဆိုတာဘာပြောတာတုံးဆိုအေးချမ်းချမ်းနဲ့ဘဝကိုဖြတ်တန်းနိုင်တယ်ကိုလှုပ်လို့တဲ့အလုပ်ကိုလုပ်ပြီးတော့ပူပင်သောကမရောက်ဖဲနဲ့ပျော်ရွှင်ချမ်းမြေ့စွာဥမကွဲအတိုက်မဲ့ပြည့်အလုံးလုံးနိုင်တာငြိမ်းချမ်းသာရတဲ့ခေတ်ကာလကိုကာလတမ္ပတ္တိလို့ခေါ်နိုင်တယ်တနည်းအားဖြင့်ဖရာသာသနာထွန်းကားနေတဲ့အချိန်ပိုင်းကိုကာလတမ္ပတ္တိလို့ခေါ်တယ်ဘာကြောင့်လို့ဆိုဖရာသာသနာထွန်းကားနေတဲ့အချိန်မှာအခွင့်အရေးတွေဟာအမတန်မှကောင်းတယ်ဘာအခွင့်အရေးတွေတုံးဆိုကုသိုလ်ကောင်းမှုလုပ်ဖို့အခွင့်အရေးတွေအများကြီးရဖရာနဲ့ပတ်သက်ပြီးတော့ကုသိုလ်ကောင်းမှုတွေလုပ်နိုင်တယ်ဒါနကောင်းမှုလုပ်နိုင်တယ်သီလဆောက်တည်နိုင်တယ်ကမ္မထံဘာဝနာပွားများနိုင်တယ်ဆိုတဲ့တမိုးမဖြတ်နိုင်တဲ့အလုပ်တွေကိုလုပ်နိုင်တာဖြစ်သွားကြဒါဟာတကယ်ကာလတမ္ပတ္တိပဲစီးပွားရှာလို့အစဉ်ပြေးနေတဲ့ကာလတမ္ပတ္တိတိုင်းပြည်ငြိမ်းချမ်းသာယာနေလို့ရရှိနေတဲ့ကာလတမ္ပတ္တိအဲ့တော့လူနဲ့လူပတ်ဝန်းကျင်မှာအခုလိုအေးချမ်းသာယာပြီးကိုလို့ချင်တဲ့အလုပ်လေးကိုတမိုးရှိလုပ်နိုင်တဲ့အနေအထားမျိုးတမ္ပတ္တိလို့ခေါ်တယ်ကာလတမ္ပတ္တိအဲ့ဒါလို့မဟုတ်ဘူးခေတ်ကြီးကမကောင်းဘူးဟိုကြောက်ရဒီကြောက်ရပြေးပါလွှားရပုံရဘုန်းကြီးတို့ငယ်စဉ်ဘဝကဆိုလို့ရှိရင်ဒုတိယကမ္ဘာစစ်ကြီးဖြစ်လာတဲ့အချိန်အိမ်မှာနေရတယ်လို့မရှိဘူးတောထဲမှာပုံအိတ်ကြဒီထက်ဓမြတိုက်သေးတယ်နော်ညခွေးဟောင်ရင်ကြောက်နေရတယ်ကိုယ်ရင်ကိုမအေးရဘူးခွေးဟောင်လို့ရှင်ကြောက်နေရတဲ့ခေတိတိထူးဆိုတဲ့အကောင်လေးအော်ရင်လည်းကြောက်နေရတဲ့ခေရွာပြင်ကတိတိထူးအော်တယ်ဆိုလို့ရှင်ဟာလူဆိုးများလာသလားဆိုပြီးကြောက်လန့်နေချာခွေးဟောင်ရင်လည်းကြောက်နေရအိတ်ကောင်းခြင်းမအိတ်ရစားကောင်းခြင်းမစားအဲ့ဒီလိုခေတ်ခါမျိုးဆိုလို့ရှိရင်ကာလဝိပတ္တိလို့ခေါ်တယ်ဖယားမပွင့်ဘူးဆိုလို့ရှိရင်လည်းပဲလူတွေဟာအကောင်းနဲ့ဆိုအကြောင်းအကျိုးသိနားလည်ခွင့်မရှိကြဘူးမှားရင်းနဲ့ပိဿာတရားတွေလွှမ်းမိုးနေတဲ့အခါမှာလည်းပဲအဲ့ဒီခေတ်အဲ့ဒီအချိန်ပိုင်းဟာလဲကာလဝိပတ္တိလို့ခေါ်တာချိန်ခါမကောင်းဘူးလမ်းကြောင်းဖြောင့်မှတ်ဖို့မရနိုင်ဘူးနောက်တစ်ခုကဂတိတမ္ပတ္တိဂတိတမ္ပတ္တိဆိုတာလူဘဝနဲ့နတ်ဘဝအထူးသဖြင့်လူဘဝဟာဂတိတမ္ပတ္တိလို့ခေါ်တယ်လူဖြစ်လာပြီဆိုတဲ့ပုဂ္ဂိုလ်တွေဟာလူတွေမှာအသိဉာဏ်ရှိတာဖြစ်သောကြောင့်ဒါနကောင်းမှုလုပ်ဖြစ်တယ်သီလဆောက်တည်ဖြစ်တယ်ဖယားမပွင့်တောင်မှပဲဒါနသီလဆိုတာလုပ်ဖြစ်တယ်ဖယားပွင့်ပြီဆိုလို့ရှိရင်တော့သမထဝိပဿနာအကျင့်တွေကိုကျင့်လို့အစင်းမြင့်တဲ့ဘဝတွေရောက်နောက်ဆုံးနိဗ္ဗာန်ချမ်းသာထင်အောင်ရောက်ကောင်းမြတ်တဲ့ဘဝတစ်ခုရတာဂတိတမ္ပတ္တိလို့ခေါ်တယ်အဲ့ဒါလို့မဟုတ်ဘူးလောကမှာဖယားပွင့်နေလို့တရားဟောနေတော့လေကိုကအပင်ငရဲရောက်နေမယ်ဆင်းရဲဒုက္ခခံနေရတယ်တိရစ္ဆာန်ဖြစ်နေမယ်အသိဉာဏ်ကင်းမဲ့နေတယ်ပြိတ္တာဖြစ်နေတယ်ဆင်းရဲဒုက္ခတွေနဲ့ကြုံတွေ့ရတယ်အပေပုံရောက်နေလို့ရှိရင်ကိုယ့်ရဲ့ဘဝဟာအခြေအနေမပေးတဲ့ဘဝမျိုးနောက်ဆုံးမှာဗြဟ္မာဖြစ်တောင်ဖျားပွင့်တဲ့အချိန်တရားမနာနိုင်တဲ့ဗြဟ္မာမျိုးရုပ်သာရှိတဲ့ဗြဟ္မာအသိစိတ်အသိဉာဏ်မရှိဘူးဖရာတရားဟောလို့လည်းနာခွင့်မရလိုက်ဘူးဒါလည်းဂတိဝိပတ္တိ
Nandayaji ve tete shilu nam abare pima solution. Diana Gumia, Rachel Moody, Nyapit, social Nina Moody, Nyapit. Adinian Shibin Shido Leve, Pawaga, Mabiso need to John, Rachel or a new channel, Katibu Pati to call her. Not a Kuaro, Ubrik Tambati, Pawa Yavlare Kama. Look at thy way, Nema. She'll say, Enga. Cho yin che mashivene. Lala Baba. Pawama. Janya Mama. Shenida Swain. Ubri Tambati no Kore. Eri Ubri Tambati no Sore. You sing Chomo Labacheha. Pawama. Simpi Woodre. Yaza. A queen area. You so cheat me so in Pawama. Simpi Wood. Simply book it. Dajawo, you send Labaje Halet, Tambati the Mue, you sing, you yin Piasimu at Webadi, you pit it. Now the Kuado. A chain carnale Mapatafu, from one elem Mapatafu, Guye, you sing Enganele Mapatafu, ne Patatale. Chosa ato musore, lona neve patate. Loga luria, a kikala blaupe gong gong. For what my blaupe piezo. You sing blaupe la. Majusa wu piene, Pama alomit loche musor buku, Chiwato de Pumapene. Payoga Webati, Lone La Piasicho Yen Nichin no to Solori. Blaufe Janari Piso. Loa me logum, Lofe, Majosa Venet Nedi Dredja. Siwa Yele Medodefu, Pienya Yele Medodefu, Pawama, Adinya Le Medodefu, Chiniriha, Alon Ninja Others. Daha. Payoga Wipati look. Payoga Tambati Sura, Shila Visi. Below Chiniri Susu Josare, Pawaji, Shoma Behu. Inyata on Josare, Kakere Vlau Jojo. Siwa Osa Tote on Josare. Lunimu sent on Josare. But what carry you? Kaune Mateve Lotin Lotate Lo Nimananya Va Jusa Lotni Sue, that Payoga Tambati look. Ropayoga Tambati Sura, Kulet Hemashid Kala Tambatido Kati Tambatido Uri Tambatido, the Kadian Kulet Shira Maho Payoga Suraja. Kuye Longla Viria Solore. Longla Viria Shila Vi solution. Tiboga, two chompion motore, and need have you yellow. Payoga Tambatiha, Bubiro, Yechi. Balauhe Luga, piece of Nivati, Loden Lotata, Mlopene, Pienyi Biro, Nede, Viria, Nede, Sore, Bogoria, Chibato de Mumishana, moved. Chivato. Tajamu Lurai, Josa Ato Amado, to Solo. Ta Okata Krojuma, Wipati dia, Leva, Savia, Lurea, Suit down be your tap yon. Suit down your nether, Yama Mobu, Josa Pit, Josa Ato Bido, Wow, and Nayama Pit. Aloha Josa look Pit. Tambati ne Webati Suraha. The cook call me, the cook call you my county. Eddie Kalmu Makalmu Sore. Tambati ne Webati, Piezo Mune, Mabiezo Mutinaku. A car aliosa. Ludai, singing Tonda Chitane. Nama Naya Bawanji Digni Kea.
ခေတ်ကောင်းဟုတ်ကဲ့လားငါရထားတဲ့ဘဝဟာဘဝကောင်းဟုတ်ကဲ့လားငါရထားတဲ့ဥပရိယုတ်ကြီးဟာတဲ့နောက်ထင်းတယ်လူရဝင်လူစင်မိတဲ့ယုတ်ကြီးမျိုးဟုတ်လားတော့ဟုတ်တယ်မဟုတ်ဘူးဒီတစ်ခုကိုဆင်ញင်သုံးသပ်ကြည့်ရမယ်ဆင်ញင်သုံးသပ်တာဘာအတွက်လဲလို့မေးလို့ရှိရင်အမှန်သိဖို့အတွက်ပြည့်စုံနေလို့ဝါကြွားဖို့လည်းမဟုတ်ဘူးမပြည့်စုံလို့စိတ်ဓာတ်ကြဖို့လည်းမဟုတ်ဘူးအခြေအနေမှန်ကိုသိဖို့အတွက်ဆင်ញင်သုံးသပ်ကြည့်ရမယ်ဆင်ញင်သုံးသပ်ကြည့်ပြီးတော့လှုပ်တဲ့လှုပ်ထိုက်တာကိုလှုပ်ခြင်းပဲဖြစ်တယ်ဟောဒါကိုမြတ်စွာဘုရားကဟောတာသာဓုကာလေနကာလံအတ္တဝိပတ္တိပစ္စဝိခိတာအတ္တတမ္ပတ္တိပစ္စဝိခိတာတင့်တော်တဲ့အချိန်ခါကြုံကြိုက်လာတဲ့အချိန်တိုင်းကိုယ့်ရဲ့ပြည့်စုံမှုမပြည့်စုံမှုကိုဆင်ញင်သုံးသပ်ကြည့်တာဟာကောင်းတယ်ဘာကြောင့်ကောင်းလို့အဖြေထုတ်ဖို့အတွက်ဖြေထုတ်ဖို့စီးပွားရှာတဲ့ပုဂ္ဂိုလ်တွေဟာအယောင်းဝယ်လုပ်တဲ့ပုဂ္ဂိုလ်တွေဟာနေ့စဉ်နဲ့အမျှဝင်ငွေထွက်ငွေဆိုတာဆင်ញင်သုံးသပ်ကြည့်မှသိတာဖြစ်တယ်ဆင်ញင်သုံးသပ်မကြည့်ပဲနဲ့မြတ်တယ်ရှုံးတယ်လို့ပြောနေလို့အမှန်မသိနိုင်ဘူးဒါကြောင့်စီးပွားလုပ်ပြီဆိုလို့ရှိရင်ဝင်ငွေထွက်ငွေတိကျမှန်ကန်တာကိုဆင်ရင်အင်းနဲ့ထားပြီးတော့ဆင်ញင်သုံးသပ်ကြရတာဖြစ်တယ်ဒါစီးပွားရေးနဲ့ပတ်သက်တာဒါမို့လို့နော် audit တို့ဘာလို့စီးပွားစစ်တယ်ဆိုတာတွေကအမှန်သိဖို့အတွက်ဆက်အဲ့ဒါလို့တည်တည်ချာချာအမှန်စနစ်တကျလုပ်တတ်တဲ့ပုဂ္ဂိုလ်တွေကကြီးပွားတိုးတက်တယ်အမှန်သိလို့ကြီးပွားတိုးတက်တယ်အမှန်သိတဲ့အခါကျတော့အဖြေရတယ်ဝင်ငွေနဲ့ထွက်ငွေဝင်ငွေကလျော်နေပြီးထွက်ငွေတွေများနေတယ်ဆိုရင်ချိုးချံချွတ်တာဝင်ငွေတွေကများပြီးထွက်ငွေကလျော်နေတယ်ဆိုလို့ရှိရင်လည်းသုံးလိုက်တာတွေကိုမချွေတာနဲ့သုံးရမှာဖြစ်တယ်ချမ်းသာအောင်နေရမယ်ဆိုဒီအဖြေကိုရဖို့အတွက်ပစ္စည်းဥစ္စာရှာရဲဆိုတာချမ်းသာသာနေဖို့ထိုင်ဖို့ချမ်းသာအောင်နေဖို့လိုအပ်တဲ့ဟာသုံးဖို့ဆိုရင်ရွယ်ချက်နဲ့ရှာကြတာဖြစ်တယ်အဲ့တော့အချိန်ဒီမှန်ကိုသိအောင်တိုင်းပြည်တစ်ပြည်မှာလည်းပဲအချိန်ဒီမှန်ကိုသိအောင်ဘတ်ဂျက်ဆိုတာအမြဲတမ်းဒီစရင်အင်းနဲ့ကင်ပြီးတော့စရင်စစ်တို့ဘာလို့နဲ့လောက်ရတာဒါတကယ်လှုပ်တဲ့လှုပ်ထိုက်တဲ့အလုပ်တွေမလှုပ်ရင်ဘာမှမသိဘူးအမှန်ကန်မသိနိုင်အမှန်ကန်သိမှဒီအဖြေတစ်ခုမှန်ကန်တဲ့အဖြေတစ်ခုရမှန်ကန်တဲ့အဖြေတစ်ခုကိုရမှကိုယ့်ရဲ့လုပ်ငန်းဟာအောင်မြင်တာပဲဖြစ်တယ်အောင်မြင်တာပဲဖြစ်တယ်အယောင်းဝယ်လုပ်တယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာယမယခဘာတွေချိုးရင်းနေတတ်လဲကိုယ်ပိုင်စည်းဝါးရေးလုပ်တဲ့ပုဂ္ဂိုလ်တွေကဘာတွေချိုးရင်းတတ်တုံးဆိုကိုယ့်ရဲ့လုပ်အားကိုထက်မတွက်ဖက်နဲ့အမြတ်ရတယ်လို့ထင်နေလို့ရှိရင်အဲ့ဒါမှားတဲ့စရင်ပဲနော်မန်နေဂျာမငှားဘူးဆိုင်ဝန်ထမ်းမငှားဘူးကိုယ်တိုင်လုပ်လို့ဟုတ်လားတနေ့ကို350မြတ်ပါတဲ့အတွက်နေမှားပြီအဲ့ဒါစရင်မှားပြီအဲ့ဒါကိုယ့်ရဲ့လှုပ်အားကိုအများအားထက်ပေါင်းရဖြစ်တယ်လူတွေရဲ့လှုပ်အားကိုဂုံထက်ပေါင်းအောင်ပေါင်းတော့မှအမှန်ထွက်တယ်နှုတ်လို့ဆိုရင်အမှန်မထွက်နဲ့မှန်ထွက်စီးပွားရေးလုပ်တဲ့အခါမှာကိုယ့်ရဲ့လှုပ်အားကိုအများအားထည့်ရထွက်လာတဲ့ဝင်ဒီကိုယ့်ရဲ့ကုန်ကြစိတ်ကိုအတိအကျတွဲရတယ်ရောင်းလို့ရတဲ့အတရင်အမြတ်ကိုအတိအကျတွဲရတယ်အဲ့ဒီထဲကနေပြီးတော့ခုနဒီပစ္စည်းတစ်ခုရောင်းဖို့အတွက်အချိန်အခါနောက်ဆုံးမှာဗာထီအောင်တော့ဆိုရင်ဒီအတိုးတက်တာမတက်တာအစပြီးတော့တွေ့ရ
အတိုးတက်နေပြီတချို့ကအများရတယ်လို့ထင်တယ်ငွေချီးပြီးအလုံးလုံးတဲ့အခါမှာအတိုးကတက်နေတတ်တယ်အဲ့ဒီအတိုးတက်နေတာတွေကိုထက်မတွက်ပဲနဲ့ဟာမြေဘလောက်ရင်းလိုက်တာဘလောက်မြတ်တယ်လို့ဆိုရင်တွက်လို့ရှင်မှားပြန်အဲ့ဒါလို့မဖြစ်ရအောင်စီးပွားရေးကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေတေးသေးချာချာဝင်ငွေထွက်ငွေစင်းကိုမှတ်တမ်းတင်ကြရတယ်ပြီးတဲ့အခါမှာ audit နဲ့စစ်ကြအဲ့ဒီကြတော့မှစီးပွားရေးဖြစ်ခြေနေမှန်ကိုဖော်ပြနိုင်တိုင်းပြည်တစ်ပြည်ရဲ့စီးပွားတိုးတက်မှုဆိုးရွားမှုဟာအခြေမှန်ဖော်ပြတယ်ထို့တူပဲလူတိုင်းမှာနေ့စဉ်ဘဝမှာကိုလုပ်တဲ့အလုပ်ရဲ့အကျိုးအမြတ်ကိုလည်းတွက်ရမှာဖြစ်တယ်မြတ်စွာဘုရားကယဟန်တွေကိုသင်ပေးတယ်ကထံဘူတတမေရတ္တိတိဝဝိတိဝတန္တိတိတနေ့တာကိုငါဘယ်လိုကုန်ခဲ့သလဲငါကုန်တာဟာအရှုံးနဲ့လားအမြတ်နဲ့လားဘဝကိုဖြတ်ကျော်နေတာအရှုံးနဲ့ဖြတ်ကျော်သလားအဲ့တော့ဘယ်ဟာကိုအရှုံးဘယ်ဟာကိုအမြတ်လို့ခေါ်မလဲလို့ဆိုတဲ့အခါမှာလူဘဝရလာတာဟာကုသိုလ်ကြောင့်ရလာကုသိုလ်ကောင်းမှုနဲ့အချိန်မကုန်ဘဲနဲ့အကုသိုလ်နဲ့အချိန်ကုန်နေဆိုရင်ကုသိုလ်ကြောင့်ရတဲ့ဘဝကိုအလကားသုံးပြုဖြစ်လိုက်တာအကုသိုလ်တွေနဲ့ဆိုရင်ဒါအရှုံးပေါ်သွားပြီလို့ဆိုလို့တနေ့ရင်ရှုံးတာမဟုတ်ဘူးတသက်တာအလုံးလုံးကြပြီဆိုရင်အကုသိုလ်တွေနဲ့ဆိုရင်ရှုံးနေပြီအရင်ကရှိတာကိုဆိုပါစို့အတိတ်ဘဝကဒါနကောင်းမှုလုပ်လို့ဒီဘဝမှာချမ်းသာကြွယ်ဝတယ်ဒီဘဝကြတော့မိမိလျော့ရော့ဒါနကောင်းမှုတွေမလုပ်ဘူးရှိလာတဲ့ပစ္စည်းကိုသုံးလို့ဖြုံးလို့ပျော်လို့ပါလို့နေတယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်မျိုးကိုဝိသခာကြောင့်အမကြီးကခေါ်တယ်အဟောင်းစားနေတာလို့ခေါ်တယ်အဟောင်းစားနေတာအသစ်မလုပ်ဘူးအဟောင်းစားတယ်လို့ခေါ်တယ်အဲ့ဒီအဟောင်းစားနေတဲ့ပုဂ္ဂိုလ်ကမကြခင်အဟောင်းကကုံသွားမှာကုံသွားလို့ရှိရင်အသစ်နဲ့အစားမထိုးနိုင်တဲ့အတွက်ကြောင့်ဆင်းရဲဒုက္ခနဲ့ကြုံရတယ်ပေါ့ဒါကြောင့်မို့ကိုယ်ဘဝကိုအကုသိုလ်တွေကများနေသလားသို့မဟုတ်ကုသိုလ်တွေကများနေသလားတနေ့တာအချိန်စရာနဲ့ကြည့်ပြီးတော့အကုသိုလ်တွေကများပြီဆိုရင်ဒီဘဝရှုံးပြီတာမှတ်ပြီကုသိုလ်တွေကများပြီဆိုမှအမြတ်ထွက်လိမ့်မယ်အေးကုသိုလ်တစ်ပိုင်းအကုသိုလ်တစ်ပိုင်းဆိုရင်တော့ဒီပြောရမယ်ဆိုရင်ကုသိုလ်ကြောင့်ရတဲ့ဘဝမှာအကုသိုလ်ပါနေတယ်ဆိုလို့ရှိရင်လည်းအမြတ်မရှိပဲနဲ့လုံးလုံးနေရတယ်လို့အထိပ္ပယ်ရောက်ပြန်တယ်ဒါကြောင့်မို့ကုသိုလ်များများရမှဘဝဟာအမြတ်ထွက်နိုင်တယ်ပေါ့မြတ်စွာဘုရားကဒါကိုတွက်ခိုင်းတယ်အဲ့တော့ကုသိုလ်ဆိုတာဘာတွေတုံးဆိုကုသိုလ်ဆိုတာကိုကြည့်မယ်ဆိုအသိပညာကိုချင်းတရားနဲ့အသိပညာထားပါတော့အသိပညာရပြီဆိုလို့ရှိရင်ကုသိုလ်ထဲမှာတော့ပညာဆိုတာအမြတ်ဆုံးပဲပညုတ္တရာတပ္ပိဓမ္မာရရှိထားတဲ့သဘာဝတရားတွေထဲမှာအသိပညာတန်ဖိုးရှိဆုံးလို့ဆိုတယ်ကိုချင်းသီလနဲ့ပြည့်စုံတယ်ဒါနကောင်းမှုလုပ်တယ်သီလဆောက်တည်တယ်ဘာဝနာတရားပွားများအထုတ်တယ်ပညာတွေစီးပူအထုတ်တယ်လောကီလောကုတ္တရာဘဝမှာတန်ဖိုးရှိနေနိုင်မှုပညာတွေစီးပူအထုတ်တယ်အသိဉာဏ်တွေဘက်ကတိုးတက်နေတယ်ဆိုလို့ရှိရင်ဘဝမှာအရှုံးမရှိသေးဘူးလို့ဒီလိုပြောနေ့စဉ်စီးပွားရေးကိုဝင်ငွေထွက်ငွေနဲ့တွက်ချက်ပြီးတော့စီးပွားရှာရသလိုပဲဘဝကိုစီးပွားရှာတဲ့အခါမှာလည်းပဲကုသိုလ်အကုသိုလ်နဲ့ချိန်ဆက်ပြီးတော့ဘဝကိုစီးပွားရှာရမှာဖြစ်တယ်အကုသိုလ်ဘက်ကအလေးသာသွားရင်ဒါဘဝရှုံးပြီကုသိုလ်ဘက်ကအလေးသာနေမှဘဝမြတ်တယ်အမြတ်ထွက်တယ်မြတ်နိုင်တယ်မြတ်အောင်ကြိုးစားခြင်းကုသိုလ်ဘက်ကအမြတ်ထွက်ဖို့ကြိုးစားအထောက်အမှာဖြစ်တယ်ဒါကိုရည်ညွှန်းပြီးတော့မြတ်စွာဘုရားကိုယ့်ရဲ့ပြည့်စုံမှုကိုမကြာခဏဆင်ញင်သုံးသပ်ကြည့်တာကောင်းတယ်ကိုယ့်ရဲ့ပျက်စီးနေမှုကိုလည်းပဲမကြာခဏဆင်ញင်သုံးသပ်နေမှုကိုကြည့်မှုကကောင်းတယ်ကိုယ်နဲ့ပတ်ဝန်းကျင်ရဲ့
ကိုယ်ပတ်ဝန်းကျင်ကိုယ်နဲ့ပတ်သက်တဲ့ပုဂ္ဂိုလ်တွေလည်းရှိတာကိုယ်နဲ့ပတ်သက်နေတဲ့ကိုယ်နဲ့ပတ်ဝန်းကျင်ကပုဂ္ဂိုလ်တွေရဲ့ပြည့်စုံမှုဆင်ញင်သုံးသပ်ကြည့်ရင်ကောင်းတယ်ပျက်စီးဆုံးရှုံးနေမှုတွေကိုလည်းဆင်ញင်သုံးသပ်ကြည့်ရမယ်ကြည့်နိုင်ရင်ကောင်းတယ်လို့ဒီအချက်၄ချက်ကိုမြတ်စွာဘုရားဆင်ញင်သုံးသပ်ကြည့်ကိုဆိုပြီးတော့ဟောခဲ့တယ်ဟုတ်ပြီဘဝမှာဒီလိုဆင်ញင်သုံးသပ်ကြည့်လိုက်လို့အဖြေတစ်ခုထွက်လာနိုင်အဖြေတစ်ခုကိုရှာရမှာဖြစ်တယ်ဆင်ញင်သုံးသပ်ကြည့်လို့အကောင်းနဲ့တွေ့တဲ့အခါမှာတမတိအဆိုးနဲ့ကြုံတဲ့အခါမှာဝိပတ္တိလောကမှာလောကဓမ္မလောကဓာတ်လောကရဲ့တဘာဝဟာအကောင်းကြီးလည်းမတွေ့ဘူးအဆိုးကြီးလည်းမတွေ့ဘူးအကောင်းတွေ့လိုက်အဆိုးတွေ့လိုက်အကောင်းကြုံလိုက်အဆိုးကြုံလိုက်ဆိုတာရှိနေတယ်တန်တရားရှိကြတဲ့ဘဝနဲ့တွေ့ခဲ့ပြီဆိုလို့ရှိရင်ဆင်ញင်သုံးသပ်ကြည့်ရမှာဘဝအဆိုးနဲ့ကြုံတွေ့နေတဲ့အခါမှာမြတ်စွာဘုရားကအနမ္မတက်ကတန်ရုပ်မှာဘာဟောတာဒီလိုဘဝမျိုးတွေရာထောင်သိန်းသောမကငါကြုံခဲ့ပြီးသားဖြစ်ပြီပတ်ဝန်းကျင်ကိုကြည့်လိုက်လို့ကိုယ့်ရဲ့ပတ်ဝန်းကျင်မှာလည်းပဲအခြေအနေဘဝမကောင်းတဲ့ပုဂ္ဂိုလ်တွေတွေ့ငါလည်းအဲ့ဒီဘဝမျိုးကိုကြုံနေတာများပြီလို့တွေးတောဆင်ញင်လိုက်ပါတဲ့ကောင်းတာတွေနဲ့တွေ့တဲ့အခါမှာလည်းပဲကောင်းတာဆိုတာလည်းအထင်ကြီးစရာမရှိပါဘူးငါလည်းကြုံတွေ့ခဲ့ဘူးပြီဒါတွေဟာအကောင်းတွေလည်းငါလည်းကြုံတာများလာပြီအကောင်းကိုအဲ့လိုတွေးခြင်းအပြင်ဘာဖြစ်လဲဆိုရင်လောကလူတွေကအကောင်းနဲ့တွေ့လို့အကောင်းရခြင်းတဲ့အခါမဟုတ်တာလုပ်တယ်မကောင်းတာနဲ့ကြုံတွေ့တဲ့အခါမှာမကောင်းတာကိုယွန်းရှာသည့်အတွက်ကြောင့်မကောင်းတာမဟုတ်တာကိုလုပ်တတ်တယ်အကုသိုလ်ကိုလုပ်တတ်တယ်ပေါ့အရေးကြီးဆုံးကကောင်းတာနဲ့တွေ့မကောင်းတာနဲ့တွေ့အကုသိုလ်မလုပ်မိဖို့ကအရေးကြီးတယ်ပေါ့ဒီအဖြေကိုရဖို့ရအတွက်မြတ်စွာဘုရားဆင်ញင်သုံးသပ်ကြည့်ကောင်းတဲ့နဲ့တွေ့ပြီးတော့လည်းပဲကောင်းတဲ့ဘက်ကိုလိုက်သွားပြီးမဟုတ်တာလုပ်မိသွားတတ်တယ်မကောင်းတာနဲ့တွေ့လို့မကောင်းတာကိုကြောက်ရွံ့ပြီးတော့လည်းပဲအကောင်းလိုချင်စောအာချီနဲ့မဟုတ်တာတွေကိုလုပ်မိတတ်အဲ့ဒီကြရင်တော့အရှုံးနဲ့ပဲရင်ဆိုင်ရမယ်ဘဝအဆုံးနဲ့ပဲတွေ့သွားတယ်ဒါကြောင့်မို့မြတ်စွာဘုရားကယဟန်တော်တွေမိမိရဲ့တပည့်သားဝကတွေဘုန်းကြီးတို့အပါဝင်ပေါ့မြတ်စွာဘုရားရဲ့တရားတော်ဆိုတာအလုံးကိုဆုံးမတာပဲဖြစ်တယ်လူတိုင်းနဲ့သက်ဆိုင်တဲ့တရားတွေပဲဖြစ်တယ်မြတ်စွာဘုရားကအချက်၈ချက်နဲ့တတိထားပြီးတော့ဘဝကိုအနိုင်ယူတတ်ဖို့ဆုံးမခဲ့တယ်လူတိုင်းဟာဒီဟာကိုတတိထားဖို့လိုအပ်တယ်ရွယ်ချက်ရှိမြတ်စွာဘုရားဘာရွယ်ချက်တုံးဆိုရင်လောကမှာလူတွေရဲ့သဘာဝဟာအကောင်းနဲ့တွေ့ရင်စိတ်အားတွေတက်ပြီးတော့မကောင်းတာနဲ့တွေ့ရင်စိတ်တက်ကြတယ်ဆိုတာဒါလူသဘာဝလို့ဖြစ်အဲ့ဒါဟာကာဝယ်ဆောင်ရှောက်ရမယ့်ယောဂဝေဒနာကြီးတစ်ခုပဲပေါ့အကောင်းနဲ့တွေ့ရင်လည်းဝါကြွားမနေနဲ့အဆိုးနဲ့တွေ့ရင်လည်းစိတ်တက်မကြနဲ့လို့ဆိုလိုတယ်အဲ့ဒါမကြအောင်ကိုယ့်ကိုထိန်းနိုင်တာမှလူတော်လူကောင်းဘဝကိုအနိုင်ယူတယ်ဆိုတာအကောင်းနဲ့တွေ့လို့စိတ်အားတွေတက်ပြီးတော့မာနတွေကြီးလာတာမျိုးမဖြစ်ရဘူးအဆိုးနဲ့တွေ့လို့စိတ်ဓာတ်တွေကျပြီးတော့ကိုယ့်ကိုဒုက္ခရောက်အောင်လုပ်ချင်တာမျိုးထီအောင်မဖြစ်စေရအကုသိုလ်မှုတွေရှောင်ရှားနိုင်အောင်ဒါကြောင့်မို့မြတ်စွာဘုရားဒီဆုံးမဩဝါဒပေးတဲ့အခါလူတွေမှာနှိမ့်ဆက်တာဘာလို့ဆိုရင်စိတ်ပဲစိတ်ကနှိမ့်ဆက်တယ်အဲ့ဒီနှိမ့်ဆက်တဲ့စိတ်ကိုမနှိမ့်ဆက်အောင်နှိမ့်ဆက်ပြီးဆိုရင်ဘာဖြစ်လဲဆိုရင်အဆိုးနဲ့တွေ့ရင်ဝိခာတာစိတ်တွေပင်ပန်းနေစိတ်ဓာတ်တွေကြတယ်စိတ်ဓာတ်တွေကြလာတယ်ပင်ပန်းနေနွမ်းနေပရိလာဟရင်ထဲမှာပူတယ်တွေးလိုက်တိုင်းမှာရင်ထဲမှာပူနေမပြောဘူးစိတ်ညစ်တယ်ဆိုတာတွေဖြစ်လာအဲ့ဒီဝိကာတပရိလာဟဆိုတာတွေကဘာကြောင့်ဖြစ်တာတုံးလို့ဆို
အမှန်မတွေးတတ်လို့ဖြစ်တာတဲ့ခုနလိုဆင်ញင်သုံးသပ်မှုမရှိလို့ဖြစ်တာဆင်ញင်သုံးသပ်ရအကောင်းနဲ့တွေးတွေးအဆိုးနဲ့တွေးတွေးဆင်ញင်သုံးသပ်မှုလို့ဆင်ញင်သုံးသပ်မှုဖြစ်အောင်လုံးမဒီစိတ်ပင်ပန်းမှုဆိုတာကိုလည်းကြော်လွှားနိုင်တယ်စိတ်အားတွေတက်ကြွပြီးကိုယ့်ကိုယ်အထင်ကြီးမာနကြီးဝင်ပြီးမကောင်းတာလုပ်မှုဆိုတာကိုလည်းပဲထိန်းနိုင်တယ်အရေးအကြီးဆုံးကတော့စိတ်ကိုထိန်းရမှာပဲဖြစ်တယ်ပေါ့စိတ်ကိုထိန်းရမှာဖြစ်တယ်လူတွေရဲ့သဘာဝလောဘဖြစ်လိုက်ဒေါသဖြစ်လိုက်ရှင်းရှင်းပြောမယ်ဆိုရင်ကောင်းတာတွေ့ရင်လောဘဖြစ်တယ်မကောင်းတာတွေ့ရင်ဒေါသဖြစ်တယ်နော်ကောင်းတာတွေ့ရင်စိတ်အားတွေတက်ကြွတယ်မကောင်းတာတွေ့ရင်စိတ်တက်ကြတယ်အဲ့ဒီနှစ်ခုစလုံးဟာဆိုးတယ်အဆိုးဖြစ်တယ်ဒါကြောင့်မို့အဲ့ဒီနှစ်ခုကိုထိန်းနိုင်အောင်ထိန်းဖို့ဒါဖြင့်ထိန်းနိုင်အောင်ဘယ်လိုဆင်ញင်သုံးသပ်ရမလဲအခြေအနေမှန်ကိုသိအောင်ဆင်ញင်သုံးသပ်ကြည့်အောင်အခြေအနေမှန်ဒါတွေဟာအလုံးတခဏမျှတာဖြစ်တယ်တန်တရားရှေးကြတာနဲ့တွေ့ရင်ဒါတွေဟာမျက်စိတမိတ်တခဏတာလေးမျှတာဖြစ်တယ်ဘဝမှာလူတိုင်းကြုံရတဲ့အဆိုးတွေပဲအကောင်းနဲ့တွေ့တဲ့အခါမှာမာမနာကြီးတော့မလို့ဖြစ်နေဦးလေးဒါတွေသွားပြီးမာမနာကြီးမနေနဲ့ဒီလိုဘဝမျိုးတွေဟာရိုးနေပြီကြုံတွေ့ခဲ့ရတာတွေဟာရိုးနေပြီလို့ကိုယ့်ကိုယ်တန်တရားနဲ့ဆွဲဆန့်ပြီးတော့တန်တရားနဲ့ပဲကြည့်လိုက်လူတယောက်ဟာနာမည်ကြီးတယ်ဆိုလို့ရှိရင်စဉ်းစားကြည့်နာမည်ကြီးဟာငါဟာတဏှာလုံးသိတဲ့နာမည်ကြီးသူလို့ထင်ကောင်းထင်နေစัจ java လာတကဘာလုံးနဲ့ခြုံကြည့်လိုက်လို့ရှိရင်မြူမုံကလေးတစ်ခုလိုပဲကိုယ်သိမှာမဟုတ်ဘူးအဆက်ပြောက်ကလေးတစ်ခုတမ်းမောင်း9000လောက်ရှိတဲ့လူဦးရေထဲမှာကိုဟာပါလဲကိုယ့်ကိုဘယ်သူဟာသိမှာအဆက်ပြောက်ကလေးတစ်ခုလောက်ပဲရှိတယ်နော်တတ္တလောကကြီးတစ်ခုလုံးနဲ့ကြည့်မယ်ဆိုလို့ရှိရင်လူဆိုတာအမုံအမွှားလေးတစ်ခုလောက်ပဲရှိတယ်မုံမွှားလေးတစ်ခုလောက်ရှိအထင်ကြီးစရာလည်းမဟုတ်ဘူးစိတ်ဓာတ်ကြစရာလည်းမဟုတ်ဘူးအရေးကြီးဆုံးကတော့ဘာလဲကိုယ်မှာအမြဲဆန်းစစ်နေရမှာငါဟာငါဘဝမှာကုသိုလ်တွေကများသလားအကုသိုလ်တွေကများသလားငါလုပ်နေတာဟာအပြစ်ကင်းတဲ့ကုသိုလ်တွေလားငါလုပ်နေတာအပြစ်ရှိတဲ့အကုသိုလ်တွေလားဒီတစ်ခုပဲစဉ်းစားပါဒီတစ်ခုစဉ်းစားလိုက်တာနဲ့တပြိုင်နက်ကုသိုလ်တွေလုပ်နေဟာငါတန်ဖိုးရှိတာလုပ်နေပြီတန်ဖိုးရှိတာတွေလုပ်နေလို့ကုသိုလ်ကသာလဲဝမ်းသာเสียအကုသိုလ်ကသာလဲဝမ်းနည်းเสียကြံတဲ့အရာတွေကတမ္ပတ္တိဝိပတ္တိဆိုတာတွေကဝမ်းသာเสียလည်းမဟုတ်ဘူးဝမ်းနည်းเสียလည်းမဟုတ်ဘူးတမ္ပတ္တိကိုလည်းဝမ်းသာเสียစီးပွားဥစ္စာတွေစဉ်းစားကြည့်လေလူတယောက်ဟာစီးပွားတွေအောင်မြင်လို့ဘလောက်ပဲချမ်းသာသူချမ်းသာလို့ခံစားနိုင်တာဘလောက်ကြာနော်နှစ်80 50 90 100ဒါပဲမဟုတ်လားဒီဘဝမှာဆိုရင်ဒီတဲ့သူမကြော်နိုင်ဘူးချမ်းသာတဲ့လူလည်းဒီတဲ့မကြော်နိုင်ဘူးဆင်းရဲတဲ့လူကရောဒီတဲ့မကြော်နိုင်အတိုင်းတာတစ်ခုအတွင်းမှာသာလေချမ်းသာဆင်းရဲဆိုတာကိုပြောနေကြတာဖြစ်ဒါနဲ့မတိုင်းနဲ့တိုင်းရမှာအသိဉာဏ်ရှိတဲ့လူဘဝရောက်လာတဲ့အခါမှာကုသိုလ်ရတာလားအကုသိုလ်ရတာလားကုသိုလ်တွေကများသလားအကုသိုလ်တွေကများသလားဒါနဲ့ပဲတိုင်းမှာလို့ဆိုလို့ကုသိုလ်တွေကများနေရင်ဝမ်းသာပြီးတော့အကုသိုလ်တွေကများနေမယ်ဆိုရင်ဝမ်းနည်းရမှာပဲအကုသိုလ်တွေရောကြနေဖို့ကြိုးစားရမယ်ကုသိုလ်တွေတိုးပွားနေဖို့ကြိုးစားရမယ်အဲ့ဒီကြိုးစားမှုကမှန်ကန်တဲ့ကြိုးစားမှုဒါဟာအဓိကအကျတယ်လို့မြတ်စွာဘုရားဟောလို့ရင်ဖြစ်တယ်ဒါကြောင့်အချက်၈ချက်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဘဝကိုအနိုင်ယူတတ်ဖို့လူဆိုတာတစ်ခုတော့ကြုံတာပဲဆိုပါစို့နံပါတ်1ကကိုယ်ဘဝမှာလူကျင်တာတွေရတယ်လာဘဆိုတဲ့လောကလူကျင်တာတွေရတယ်ပြည့်စုံတဲ့ဘဝပြည့်စုံတဲ့ဘဝရလာငါလူကျင်တာရတယ်ဟေ့ဆိုပြီးတော့မမနာတွေမထောင်လွှားလိမ့်နဲ့တဲ့
Mamana who town line, boy, shall be like an other today. Fellow sinner, oh, Yare Sura, Takana, a Johnson, Yara, Chitty, Payama, Madimiebu, a Chini Kaunu, Yanida, Chitty, D. Chini have 1,000 Mobu, a Yechida, Siva Osa, Yada, Nama, Yabu Yaga, Yechido, Kudo Yabu, Yechide. Let's send Agila, let's send Agila Lucy. Yara yet Tamu Tila. We cheat and I yare Tamune, Kudu Yare Tamu, Madama Quabia Chana. Daniel, we cheat and I the sick paint the crew, Nayura. Erelo, Naime Unaimuso in Luha. Shamu, Jamu Viro, Mamanari, Tetlare, Manjite, Aguduri, Lote, Tushina. Get 2 years, Sanjay made a college, Simabu, Lulu, Macau, CY Jaraka, Nija, Young Welcome, Young Welcome, Mayabu, Charlotte Pulu, Mayabu, Nija. A Charlotte Pulu, Mayabu, so you. Luria Setacha. Eddie Setacha. Low Biaumave, Gong with Lulumia, Mubi Lumave, so come lonely that Aguduria, Tapio. Magone Lodi Lumes, Aguduri, Lodi. Kauna Lulu Siwam Defu, a Yama Siwa de Muya Siwa Loma so. Magone got said to you, Mayara, Champion. E Agudus, Lighter. Mayamu Jambu Biro, Titakure would Chibiro, low like me, Somcha like me. Mayamuga, Tu, and Nayura, Tuga, Mayamu, Shumbi Layara, and to the way. Mayabu so there, Kama, Senachi, a chini Mabizi to Mayara. Josa Lome, Chita Tome, Karain the new, Hola, Linga the Tonushi. Akunga Tadina la on the Sadap Simple. Can you say no nestle? Blown and la on Domepo. Choja like me, Chita like me. Mayare Kama, Satan Majavene, Chojan Chita James, Mayamu Kagweta. For you don't gaze in our Javure, Dudia Kabasi, Chilare Chema. England Nangania Sigwaja. Yamabi Outwater, Englady, Masiwaja. Siwaja, the Nangalun Church and Chita loaded by load. Coffee began lady, Theodore, Teddy lady. Mo lady, I lay, Pomo, Shek lady, I let Teddy told. The Nangalun and Uri told me, I didn't like that. Coffee is rushing way, the quappet down. Quit the quack. Most solution, Nashet a go well, cut that pillar. Rabba Mabi Malabioja, to maintain shore, so in Yizia Loja, Luria. Shows a kind of ya. Yizia Maloa, Maro, the Gayaro, anytime like Nachendo. Anytime like Nachendo, Ludai ma. When we took with cheap, short cha then now, short cha. A little name, machine, no. And I say, Matla, Siva. That. Uma telephone biore. The new Naram book on biore. His so de chile, and then de chile. That's a nickel. Short cha like me. The new. I have over Giro me, that's your child. Don't get home wait, Hala Ome, Majiro. Sure, child, see what chini when we travel, when we go cheap, you know, Luria Lina. Lina. And look, Lina, do she at the end when we have been dead, does see why in a padella. Didn't case on a Gila illusion. Aguduri Mian ate the loading low Aguduri Mian, so Shachalai Aguduri Mapio. Kudubega, Dolo.
ရှော့ချတာပဲဒါမတတ်တာလို့အကုသိုလ်လုပ်တွေလုပ်နေရတယ်ဆိုရှော့ချနော်နောက်ဆုံးမှရှောင်ကျဉ်နိုင်အောင်လို့ရှောင်ကျဉ်တာရှော့ချတာပဲပေါ့အဲ့ဒီလိုဘဝမှာအကောင်းနဲ့အဆိုးကိုထိမ့်ချုပ်ပြီးတော့ကိုယ်ကပဲအနိုင်ရအောင်ယူလိုက်တာမြတ်စွာဘုရားဒါကိုဟောတာနော်လာဘနဲ့အလာဘထို့တူပဲယတနဲ့အယတယတဆိုတာယာဓုဂုံသိမ်းစီစိန်ဥစ္စာအဲ့ဒါယတချီးမွမ်းခံရတယ်ကြော်ကြားတယ်အယတဆိုတာအကျော်ဆုံးမဲ့တာကြော်ကြားမှုမရှိဘူးထူးသဖြင့်ဆိုလို့ရှိရင်ယတနဲ့အယတဟာယာဓုရှိတဲ့ပုဂ္ဂိုလ်ကယာဓုရှိတုန်းကတော့အကုန်လုံးယသောလတ္တဘောဂလို့ဆိုတဲ့အတိုင်းယာဓုရှိလို့ဝင်ငွေကောင်းတယ်နော်ယာဓုကိုအကြောင်းပြုပြီးတော့ဝင်ငွေကောင်းတယ်ယာဓုလည်းပြုတ်သွားရောမရထို့တူပဲနာမည်ကြီးတုန်းကတော့ဝင်ငွေကောင်းတယ်နာမည်ကကျသွားပြီအနုပညာတွေပေါ့ပို့ပြီးတော့ကြုံတွေ့ရမှာငယ်ငယ်တော့ချောချောလှလှလေးဆိုရုပ်ရှင်မင်းသမီးလူဝိုင်းကြည့်တဲ့40 50လောက်ဆိုမကြည့်ကြတော့ဘူးနော်မကြည့်တော့အဲ့ဒါလည်းကြာဆုံးခြင်းပဲကြာဆုံးခြင်းဆိုတာလာတာကြည့်ပဲလေဖြစ်အဲ့ဒီလိုဘဝရဲ့မတည်ငြိမ်မှုဆိုတာရှိတယ်ယာရုရရင်ယတယာရုမရတော့ဘူးဆိုရင်ယာရုပြုတ်သွားလို့ရှိရင်အယတဒီလူသိထင်ရှားလို့ရှိရင်ယတလူမသိသူမသိဘဝရောက်သွားရင်အယတအဲ့ဒီယတဖြစ်မှုအယတဖြစ်မှုဒါတွေဟာအဓိကကြလားလို့ဆိုမကြဘူးအေးဒါတွေဟာတခဏပဲယာရုကိုအကြောင်းပြုပြီးတော့လည်းမဟုတ်တာမလုံးနဲ့ယာရုပြုတ်သွားတာကိုအကြောင်းပြုပြီးတော့လည်းမဟုတ်တာမလုံးနဲ့ဂုံသတင်းကြော်ကြားမှုကိုအကြောင်းပြုပြီးတော့လည်းမဟုတ်တာမလုံးနဲ့ဂုံသတင်းယိုယွင်းသွားတာကိုအကြောင်းပြုပြီးတော့လည်းမဟုတ်တာမလုံးနဲ့ဘဝမှာဒါဟာတန်ဖိုးမဟုတ်ဘူးတန်ဖိုးဆိုတာတော့လူဘဝရလာတဲ့အချိန်မှာကိုချင်းတရားမပြတ်ပြားဘူးဆိုတာတန်ဖိုးကုသိုလ်ကောင်းမှုပြုတာတန်ဖိုးဟောပညာရတာတန်ဖိုးအဲ့ဒါတွေကလူတန်ဖိုးလို့ခေါ်တယ်အကုသိုလ်တွေဖြစ်ပြီဆိုရင်တန်ဖိုးကျသွားပြီဒါကြောင့်မို့တန်ဖိုးရှိတာကိုရအောင်ယူခြင်းအဖြစ်ဘဝကိုအနိုင်ယူနိုင်တယ်လို့ဆိုလို့တယ်ပေါ့လာဘအလာဘယတအာယတဒီလေးချက်နဲ့မြတ်စွာဘုရားတခါဟောတယ်နောက်တခါသက်ကာရနဲ့အသက်ကာရလူယိုသေးရှင်ယိုသေးလူဆိုတာတခါတလေကျတော့အထင်ကြီးလေးစားယိုသေးမှုခံရတဲ့အချိန်ပိုင်းရှိတယ်လို့ကိုယ့်ကိုအဖက်မလောက်ခံရတဲ့အချိန်မျိုးလည်းရှိတတ်တယ်ဒါမျိုးနော်ကိုယ့်ကိုယိုသေးလေးစားမှုအလေးထားမှုမရှိဘူးအဖက်မလောက်ကြတော့ဘယ်ဟာပဲဖြစ်ဖြစ်လူယိုသေးရှင်ယိုသေးခံရတဲ့အခါမှလည်းအထင်မကြီးနဲ့လူတကာကအဖက်မလုပ်ဘူးဆိုလို့ပဲစိတ်ဝမ်းမနဲ့နဲ့ဒါတွေဟာအဓိကမဟုတ်ဘူးကိုယ်မှာအဓိကကတော့ကိုချင်းသီလပြည့်စုံမှုကအဓိကကုသိုလ်ကောင်းမှုရနေဖို့ကအဓိကစိတ်ကောင်းနှလုံးကောင်းထားလို့အသိပညာတွေတတ်ဖို့ရအဓိကလို့ပညာနဲ့အသက်မွေးဖို့စဉ်းကျင်သုံးသပ်နေဖို့ကအဓိကအဲ့ဒီကြလို့ရှိရင်လူမသိသူမသိကိုယ်မလေးစားဘူးဆိုဘာမှမလုပ်နဲ့ဥပုသ်ဆောင်လိုက်မယ်နော်တရားနာနေမယ်ပညာသင်နေမယ်ကိုယ့်အကိုတတ်အောင်ကုသိုလ်ရအောင်နေလိုက်မယ်အဲ့ဒါအဓိကလူမသိတော့လဲပိုကောင်းတာပေါ့ငါစကားပြောပဲမရှိတော့ပို့ပြီးတော့ကုသိုလ်ရတာတရားအထုတ်ဖို့အချိန်လေးပိုရလာတယ်ဆိုနေလိုက်အဲ့ဒါကောင်းတယ်ပို့ပြီးတော့အခွင့်အရေးရတယ်အရင်တော့မှငါအဖက်လုံးမဲ့လူတွေရှိတယ်အခုဘယ်သူမှအဖက်မလုပ်ဘူးဘယ်သူမှဂရုစိုက်စရာမလိုဘူးကိုထမင်းကိုစားတရားအထုတ်နေမယ်ဆိုစိတ်ဓာတ်မွေးလိုက်အဲ့ဒါလို့လောကဓာတ်ဘယ်လောကဓာတ်မျိုးနဲ့ကြုံဘဝကိုအနိုင်ယူနိုင်ရမယ်လို့ဒီလိုဆိုလို့တယ်ပေါ့နောက်ဆုံးနှစ်ခုမြတ်စွာဘုရားဟောတာပါတော့လူတွေမှာ
ပါပိဋ္ဌဆိုတာဖြတ်လန်းကနာမည်ကြီးကျင်တာတို့မဟုတ်တာလုပ်ချင်တာတို့စိတ်ကောင်းနှလုံးကောင်းမရှိတာတို့မဟုတ်တန်တရားတွေလုပ်ချင်တဲ့မကောင်းတဲ့အလိုဆိုးဆိုတဲ့ပါပိဋ္ဌဆိုတဲ့တရားကိုအနိုင်ယူတတ်ဖို့လိုအပ်တယ်အဲ့ဒါကိုအနိုင်ယူရမယ်နောက်တစ်ခုကပါပမိတ်တာမကောင်းတဲ့ဘက်ကိုတိုက်တွန်းတတ်တဲ့အပေါင်းအသင်းမိတ်ဆွေတတိထားဖို့လိုအပ်တယ်ပေါ့မကောင်းတဲ့ဘက်ကိုတိုက်တွန်းတတ်တဲ့ပုဂ္ဂိုလ်တွေအဲ့ဒီတိုက်တွန်းတတ်တဲ့ပုဂ္ဂိုလ်တွေရဲ့အမူအကျင့်အတိုင်းကိုယ်ကလုံးပြီးသွားပြီဆိုရင်မကောင်းတဲ့အလုပ်လုံးပြီးသွားခတိခေတ်မှာတချို့ကအပေါင်းနဲ့အသင်းနဲ့အလုပ်အကိုင်လုပ်ရတယ်ဆိုတာသူတောက်ရင်ကိုတောက်မှဖြစ်တယ်လူရမဝင်ဘူးလို့ထင်တယ်နော်မတောက်ပဲနေရင်တောက်မှပဲကိုကလူညံ့လို့ကိုစိတ်ထဲထင်သွားတာမျိုးတွေဖြစ်တယ်အေးတောက်တဲ့စားတဲ့ကြားတဲ့ရောက်တယ်လေကိုလည်းတောက်မှခစ်မိတယ်လို့ထင်ပြီးတော့အဲ့ဒါလိုနေဒါလွယ်မှားတဲ့အတွေးတွေဒါလည်းဖြစ်တယ်ပေါ့တောက်ချင်းကြောင့်ဖြစ်ပေါ်လာတဲ့အကျိုးကဘာလဲဖြစ်ပေါ်လာတဲ့ဆိုးကျိုးကဘာလဲကိုယ်ကသိဖို့လိုတယ်ပေါ့အယက်သေးစားတောက်စားခြင်းရဲ့ဆိုးကျိုးကအနည်းဆုံးယောဂရတာယောဂဝေဒနာတို့ရဲ့ဖြစ်ပေါ်လာရာဖြစ်တယ်လို့မြတ်စွာဘုရားဟောတယ်အယက်သေးစားဆွဲသွားရင်ငွေကုန်ကြီးကြများဖို့ဖြစ်တယ်ပစ္စည်းဥစ္စာတွေကုန်စွန်းအယက်သေးစားမူရစ်နေလို့ရှိရင်အဆက်ကွဲတယ်နော်နောက်ဆုံးလူရမဝင်ဘူးယောဂဖြစ်တယ်ဆိုတဲ့ဟာတွေဟာရှောင်လွဲလို့မရနိုင်တဲ့ဆိုးကျိုးတွေသာလည်းဖြစ်တယ်လူရဝင်တာမဝင်တာဟာကိုယ်နဲ့ဘာမှကုန်စားလူရမဝင်ဘူးဆိုတာလဲကိုယ်ထင်တာပဲလူရဝင်တယ်ဆိုတာလဲကိုယ်ကပဲထင်တာနော်အဲ့ဒါကြောင့်မို့လို့ပပမိတ်တာတောက်ဖို့တောက်ဖက်ကစားဖို့ကစားဖက်မျိုးရှောင်ရမယ်လို့သူဆိုအေးတရားစကားဆွေးနွေးဖို့ဆွေးနွေးဖက်တရားနာဖို့နာဖက်ပညာရေးသင်္ဘောသင်ဘက်ဆိုတဲ့ကောင်းတဲ့ဘက်ကိုသွားတဲ့မိတ်ဆွေမျိုးတွေကိုတော့ကိုယ်တဏ္ဍာကိုယ်နဲ့မြဲမပြတ်ရှိဖို့ကုသိုလ်ဘက်ကတိုးတက်တဲ့မိတ်ဆွေတွေကိုချင်းတရားဘက်ကတိုးတက်လာတဲ့အပေါင်းအသင်းတွေအဲ့ဒါမျိုးတွေအဓိကထားမှာဖြစ်တယ်ပေါ့အဲ့ဒီလိုအဓိကထားပြီးတော့ဘဝကိုအနိုင်ယူနိုင်ရမယ်စိတ်ကောင်းနှလုံးကောင်းမွေးမြူခြင်းဖြင့်ပါပိဿာဆိုတဲ့စိတ်ယုံမှကိုလွှမ်းမိုးနိုင်ရမယ်မိကောင်းဆွေကောင်းသူတော်ကောင်းတွေနဲ့ပေါင်းသိခြင်းအပြင်ပပမိတ်တဆိုတဲ့မိယုတ်ဆွေယုတ်တွေကိုရှောင်ရှားနိုင်ရမယ်အဲ့ဒီလိုမြတ်စွာဘုရားကဘဝမှာလူတိုင်းကြုံတွေ့နိုင်တဲ့အခြေအနေ၈မျိုးကိုဘုရားတတိထားပြီးတော့ဒီအခြေအနေ၈ရက်ကနေဘယ်ကိစ္စကိုအကြောင်းပြု၍မှအကုသိုလ်ကိုဖြစ်စေနဲ့ကုသိုလ်ပဲဖြစ်အောင်ကြိုးစားလို့အကုသိုလ်ကိုရှောင်လွှဲဖို့နဲ့ကုသိုလ်ကိုရအောင်လုပ်ဖို့ဒီဟာကိုအဓိကထားဟောတာဒါလည်းဖြစ်တယ်ပေါ့ဒီအချက်တွေကရှောင်လွှဲလို့ရခြင်းမရနိုင်ဘူးပေါ့လောကမှာနေတဲ့ပုဂ္ဂိုလ်တွေဟာလောကရန်ဆိုတာရှောင်လို့မရဘူးလောကရန်ကရှောင်နေဖို့မကြိုးစားလေနဲ့ရှောင်ဖို့ကြိုးစားရမှာလောကရန်ကြောင့်ဖြစ်ပေါ်လာတဲ့အကုသိုလ်ကိုရှောင်အောင်မှာဖြစ်တယ်ပေါ့လောကရန်ကြောင့်အကုသိုလ်မဖြစ်စေဖို့ကုသိုလ်တရားကုသနာမှာရအောင်လုပ်ဖို့ဒါဟာအဓိကမြတ်ဗုဒ္ဓရဲ့ဆုံးမသွန်သင်ခြင်းဖြစ်တယ်ဆိုတာမှတ်သားကြရအောင်ကုသိုလ်ရမှသာလျှင်ဘဝကိုအနိုင်ယူတာဖြစ်တယ်ကုသိုလ်မရဘူးဆိုရင်ဘဝကိုအရှုံးပေးရခြင်းပဲဖြစ်တယ်ဆိုတာကိုဒီအချက်နှစ်ချက်ကိုမှတ်သားထားဖို့လိုအပ်တယ်ပေါ့တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့ဘဝကိုအနိုင်ယူခြင်းဆိုဒီမှာမြည်သည့်အခြေအနေမျိုးနဲ့ကြုံအကုသိုလ်မှန်သမျှကိုမဖြစ်အောင်တားပြီးကုသိုလ်မှန်သမျှကိုယ်တဏ္ဍာမှာကြီးပွားတွတ်တဲ့အောင်လှုပ်ခြင်းသာဖြစ်တယ်ဆိုတာကိုအမှန်ကန်မြင်ပြီးတော့မှန်ကန်စွာမြင်တဲ့အတိုင်းမှန်ကန်စွာကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာအေးရန်กว่าချမ်းသာကြပါစေ
Tattva Mya Swa Bi Jan Kwa Chanda Java Si Mitta Yi Jan Ong Apshan Yin Jan Java Si Mitta Yi Jan Ong Apshan Yin Jan Java Si Thế sĩ Chamma Sĩ Chanda Luya Sanda Pivadi Thế sĩ Chamma Sĩ Chanda Luya Sanda Pivadi Hồng Lan Đa Tukha Pingesa Mita Pone Du Tingama Manodara Di Tavitam Pawayan Du Tukandaka Mita Pone Du Tingama Subambo Amidada Hu Yom Yu Ba Wing Wila Mini Yom Yin She Yung Bong Song Ya Jin Yong Tavitam Jime Oto Nozom Ya Zwa Tatwa Dui Manodara Di Mimya Chusin Ichi Lindi Yesin Pi Din Sinalondi Hudo Ye Ai Ni Adwenai Dukha Bingasa Sinthaura Imya Chita Daya Punlan Chana Dukha Di Hudo Kumudra Javanudi Phonlanda Wanda Shimyu Womong Luli Chinu Wejo Pupwenya Gondi Shivi Dukhanaka Li Aung Li De Yoshe Timpian Pididi Hudo Yananudi Pawayan Du Kong Swamati Chainai Nija Vasi Gondadi